တော်လန်ကလေးကများအားလုံးပဲမင်္ဂလာပါခင်ဗျာ Revolve Vibe နဲ့ Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့မှာတော့ဆရာမတက်တက်ထွန်ရေးသားထားတဲ့နေ့တိုင်းပြောပါရဲဆွေစာလေးရဲ့ Topic System လေးကိုဖတ်ပြပေးရှင်ပါတယ်နားတော်တာဆင်ပြေကြပါအောင်ခင်ဗျာ Topic System မိတ်ဆွေကောင်းတွေကိုပရမများလေးတွေစုလို့စုပါစိနေစိတ်ထဲကြပြီးတော့ဘာမှလှုပ်ချင်ခံကြစိတ်မရှိဖြစ်နေတော့မိကောင်းဆွေကောင်းတငယ်ချင်းကောင်းတွေနဲ့တွေ့လဲရတဲ့စကားပြောလဲရလို့ပြောသွားတယ်။အားတက်သွားတဲ့ဆိုတာမျိုးကြုံမှုပါလား။ကြုံမှုမှာပါနော်။မိဆွေကောင်းတွေကဘာကြီးလှုပ်ပေးလိုက်လို့လဲ။ဘာကလေးတွေပေးလိုက်လို့တော့ဆိုတော့ဘာမှလုံးမပေးသွားပါဘူး။ဘာကလေးမှလည်းပေးမသွားပါဘူး။ဒါပေမဲ့မိဆွေကောင်းတွေတွေ့လဲရတဲ့အတွက်ကိုကအရင်ထဲမှာအားရှိသွားတာပါ။သူနဲ့စကားပြောလဲရတဲ့မကြကလေးမှာပဲခုကိုကိုပြန်တွေ့သွားလို့ပါပဲ။โอ้หน้าเลยตาเฉยนี่บนมาหน้าตะเบียงเปลี่ยนใหม่ตาเลยกูเดียวแท้กูต้วยหมินเนี่ยมาเป้มิมณีတော့อูอมีชินตาเลยปูกาวเนี่ยตูผิดละเตยยูยูตาตาเปียเปียซินสึกเลเนี่ยที่ต้วยเลยอ่ะเตยสิมันและเมตตาเสนาโอ้คันซาเลยอ่ะลูกเตยฉิฉิเก่งๆเหมือนมีเนี่ยเปียวสกาฤจาเลยอ่ะลูกใส่แท้มาฉันตาตาได้ต้วยตาได้ลงจုံเนี่ยลูกคันซาได้อาเดียวแท้หมอกูง่ามาเมษิกาวนี่ရှိดีอ่ะลูกเตยอ่ะลูกอาตัดได้မိတ်ဆွေကောင်းတွေကကိုကျိုးမရှာပါဘူးဘယ်တော့မှပြောက်ွယ်မနေဘူးတန်နိုင်နဲ့ဘာကအကူညီပေးတယ်မိတ်ဆွေကောင်းတွေရှိရာလောကကြီးကပို့ပြီးတော့နေခြင်းကြကောင်းတယ်မိတ်ဆွေကောင်းမရှိတဲ့သူကအစိမ့်မြေးတဲ့သဘောစိတ်မလုံးချုံတဲ့သဘောကိုပို့ပြီးတော့ခံစားရတယ်ခြေဘူးနဲ့ဖက်နဲ့မပိုင်းနှွေခါမသိဒါနနဲ့ဒီလောက်မပိုင်းဒေခါမသိတဲ့ဘမစကပုံတွေရှိရနော်မိကောင်းဆွေကောင်းမရှိရဘဝဆိုရင်တော့အခုချက်ချင်းပဲသိပါတယ်ကိုစိတ်ထဲကိုကြည့်လိုက်လို့အဆစရရလည်းအဆင်ပြေနေပါရဲ့စိတ်ထဲမှာလည်းမေးဘူးဘာမှမသိဘူးကြောက်နေတယ်တော့ကဖြစ်နေရဆိုရင်ကိုဘွားဘာအကွက်တွေရှိနေပြီလဲဆိုတာစစ်စစ်ကြည့်ပါအဲ့လိုစစ်စစ်တဲ့ခါမှာမိတ်ဆွေကောင်းတွေရှိလားမိတ်ဆွေကောင်းကိုမိတ်ဆွေကောင်းလို့သိရလားတမူးထားရလားဆိုတာစမ်းစစ်ကြည့်ပါပြီးတော့လည်းငါကိုယ်တိုင်အရောမိတ်ဆွေကောင်းဖြစ်လားဆိုတာစမ်းစစ်ပါလူတိုင်းပဲမိတ်ဆွေကောင်းလို့ချင်ကြတယ်ကိုယ်တိုင်လည်းပဲမိတ်ဆွေကောင်းလို့ချင်တဲ့သူမို့လို့ကိုကအရင်ဦးဆုံးမိတ်ဆွေကောင်းပြီးသားအောင်နေပါငါမိတ်ဆွေကောင်းပြီးသားအောင်လို့တွေးကြည့်လိုက်ပါကိုယ်တိုင်မိတ်ဆွေကောင်းပြီးသားရမယ်ဆိုလိုက်စိတ်ကူးလိုက်တာနဲ့စိတ်ထဲမှာဘလို့နေလဲဘလို့ဖြစ်လာလဲဆိုတာသိချာကြည့်ပါကိုလောကကြီးကလုံချုံလာတယ်နေရအရှိလာတယ်တယောက်တည်းဆေးရမငယ်တော့ငါလည်းသူတို့ဘာလို့ချင်းဆုံးပေးနိုင်တဲ့သူဘာလို့သိလဲရလို့ရဲရင်လာတယ်ရှင်လန်းလာတယ်ရင်ထဲမှာမေတ္တာတွေစေနာတွေထွက်လာတယ်ကိုမေတ္တာကိုစေနာရဲ့ကိုဖြန်းခံစားရတာကိုကနေလို့ကောင်းနေတယ်ကိုမေတ္တာကိုစေနာကကိုရဲ့ချမ်းသာမှုကိုအရင်ဆုံးပေးပါတယ်ဒါတွေကိုကိုတွေသိရပါနော်ကိုကလာသူတို့ဘာအတွက်မိတ်ဆွေကောင်းတကယ်ဖြစ်ရင်ကိုကကောင်းတာတွေကိုပဲဆွေးယူနိုင်တဲ့တန်တုံးကြီးလိုပဲကိုဘွားမှာလူကောင်းသူကောင်းတွေနဲ့ပဲပြည့်နေပါပါဘိုးတန်ဗရမားလေးတွေကိုအမြဲတမ်းတန်မိုးထားပြီးစုဆောင်ကြတယ်လို့ပဲကိုဘွားမှာမိတ်ဆွေကောင်းတွေကိုဗရမားလေးတွေကိုသဘောထားပြီးစုပါ Topic 70ကိုကိုကိုပြန်ပြန်သုံးသပ်ပါဘိုးကိုဘလို့မြင်လဲကိုဘွားပေါ်ဘိုးဘလို့မြင်လဲအဲ့ဒါတိတ်ပြီးတော့အရေးကြီးပါရဲ့နော်အကောက်ကိုစိတ်ကဥဆောင်နေတဲ့ကိုယ်စိတ် feeling တွေကိုအရာရီကကိုလောကကိုဥဆောင်နေပါတယ်ကိုဘလိုခံစားချက်တွေနဲ့ဘဝကိုနေနေတယ်ကိုဘလိုသဘောထားတွေနဲ့ကိုဘဝကိုသွားနေရဆိုတာကိုတွေ့နေမှားမင်းမသိစိတ်အခုရှက်မိုင်းကနေပြီးတော့ device လောက်တာဝင်မောင်းတာကိုခံရပါလိမ့်မယ်ကိုပြန်လဲကြည့်ပြီးတော့သုံးသက်လိုက်လို့ကိုလိုရက်တွေကကိုချင်းသုံးနေတဲ့လမ်းတွေပေါ်မှာရှိနေတယ်တွေ့ပေမသွားသေးဘူးကိုစိတ်ကလည်းရှင်းနေတယ်ဖြောင်းနေတယ်လို့သိလိုက်ရတယ်တကယ်ကိုဝမ်းသာပီတိဖြစ်ပါအာငါ့ဝင်ကကောင်းစွာဆောင်းရှောင်းနိုင်တဲ့သူပါလို့ကိုကိုကိုတံမိုးထားတဲ့စိတ်လေးနဲ့ကြည်ညိုလိုက်ပါကဲ၍အတင်းဆောင်ရှိနေရဲ့လို့မြင်ရလို့ရှိရင်လဲပြန်တက်မဲ့ဖို့ပြန်ညှိဖို့ကိုမှဉာဏ်ရှိပါရဲ့နော်ဒီလိုသတိပါတဲ့အစဉ်စဉ်ဉာဏ်ကိုဘွားတစ်ခုလုံးပေါ်မှာခြုံပြီးမြင်နေတဲ့နေရာမှာလဲจิตသုံးတဲ့အတွက်ကိုတွေးမြင်နေရတဘာဝကြလာတယ်အမှန်ကိုအမှန်တိုင်းမြင်လာတယ်အရှိကိုအရှိတိုင်းမြင်လာတယ်ဒီစိတ်ကတော့ happy ဖြစ်တဲ့စိတ်ပါပဲနော်ကျမ်းပါတဲ့စိတ်ဒီလို happy ဖြစ်တဲ့စိတ်ကစိတ်ကိုရှင်းလင်းစေတယ်ပြောင်းလဲမှုလို့ကိုအစင်းနေဖြစ်စေတယ်ကိုကိုကိုပူကောင်းတဲ့ဘက်ကိုပြောင်းလဲပြဖို့ဘယ်တော့မှဝင်မလေးပါဘူးတတိနဲ့ကိုစိတ်ကိုပြန်သိနိုင်တယ်ဆိုတာအင်မတန်ဆွမ်းထက်ပါတယ်သိနေတဲ့စိတ်ကလမ်းမှန်ပေါ်အမြဲပို့ပေးတယ်ဒီလိုသိရတာဟာဘဝရဲ့ရတာတစ်မျိုးပါပဲကိုလိုရက်တွေကိုရက်တွေတွေအားကိုအပြုမှုအပြောဆိုရအားလုံးဟာကိုသိညာမှန်တယ်လို့သိထားရတဲ့ကံ့ညီဖို့အတွက်ကိုရင်တွေကမြင့်မြင့်လာတဲ့တဘာဝတွေတတန်းစီထွက်နေဖို့ကိုကိုတိုင်းကထိန်းချောင်းနိုင်တာကိုရဲ့ပေါ်ပေါ်အစ်စ်ပါပဲနော်ကိုကိုပြန်သုံးသပ်ပြီးတော့ပိုကောင်းအောင်လုပ်နေတဲ့ဘွားဟာနေထိုင်မှုထိုက်တန်တဲ့ဘွားပါပစ္စုပန်ကိုတကယ်ရလိုက်တဲ့သူဟာအနာဂတ်ကိုမကြောက်တော့ပါဘူး Topic 80ဒီနေ့တစ်ခွက်ပဲတောက်မယ်
copy တနည်းတစ်ခွက်တောက်လို့ကန်တက်ရတာဘာကြောင့်လဲဆိုတာလွန်သွားတယ်လို့ပါလူရဲ့စိတ်ကဘာမှမဆိုလွန်လွန်သွားတယ်လို့ကိုယ့်ကိုယ်ကိုတော်တော် limit လုပ်နိုင်မှ stimulant ပါတဲ့အချွေပေါင်းစုံ coffee ပေါင်းစုံတွေရဲ့အကြောင်းအရာလဲတောက်ပါများများတောက်ပါများများတောက်လေပိုကောင်းလေပဲလို့ထင်အောင်လုပ်တတ်ကြတယ်သူကပတ်စံလိုချင်တာကိုပြောမှာပေါ့ကိုကညံ့ရှိဖို့လိုပါပါအစမပြက်ရုံးမှလှရှားရတဲ့ဒီနေ့လိုခေတ်ထဲမှာ energy တွေကလည်းအစမပြက်လိုပါတယ်နော်လက်ဖေးရီ coffee ချိုရီဖျော်ရီတွေကလည်းတောက်လိုက်တာနဲ့လန်းဆန်းသွားတာ ው တကြပါတော့လူအချက်ချင်းလန်းဆန်းသွားတာပေါ့ဒါပေမဲ့အဲ့တကြပဲခန္ဓာကိုယ်ကောင်းကောင်းကြီးလွှတ်ခွာပြီးတော့ပါပြီးရင်လက်ဖေးရီ coffee နဲ့ဖျော်ရီထဲမှာပါတဲ့ caffeine တွေများဝရင်နေမကောင်းလိုမျိုးဖြစ်လာမယ်နေမကောင်းလိုကြီးဖြစ်လာတယ်ဆိုတာပြပြရှိရှိနေလဲခိုက်တယ်လည်းဆုံးရှုံးသွားမယ်သိပြီးတော့နေနိုင်နော်အဲ့ဆိုတော့ coffee side version ကထူတော့မှာပဲ။ဒီကားစကားချက် coffee များရင် over addict တိတ်များလို့ရှင် hyper addict တွေဖြစ်ပြီးတော့စိတ်ထဲမှာတကူကြောင့်အကြောင်းကြနေတယ်လို့မျိုးစိတ်လုံးနေလို့မျိုးဖြစ်တတ်တယ်။ဗာမုတ်တာလေးနဲ့လည်းရှူးရှူးရှိစေစိတ်တူနေရတယ်။စိတ်ကိုစူးစီးသွားဖို့ခက်တတ်ပါတယ်။အကျင့်ပါနေလို့ကိုကမသိတော့တာအဲ့လိုဖြစ်နေရဆိုလို့ရှင်ရင်ထဲမှာငြိမ်းချမ်းနေတဲ့သဘောလေးကိုဘယ်လိုလုပ်မှအာရုံပြုလို့ရနိုင်တော့မလဲ။ကိုစိတ်ကိုရောခန္ဓာကိုယ်ရောနေလို့ကောင်းလိုက်တာဟိုတွင်ထဲမှာငင်းတဲ့အေးချမ်းလာလိုက်တာဆိုတာမျိုးကအာယံပြူပြီးငင်းငင်းလေးနေဖို့ခတ်သွားပြီးမဖြစ်နိုင်တော့ဘူးဒီနေ့ဒါလုံးကိုကြီးကြီးလေးလေးနဲ့စူးစီးထားတဲ့စိတ်ကလေးနဲ့ဖြတ်တန်းသွားဖို့ဆိုတာကိုကိုဘဘောင်းဆောင်ကနေတော်တော်လေးစောင့်ရှောက်နေမှဖြစ်တာပါစိတ်ရောခန္ဓာကိုယ်ရောဒီငင်းအေးချမ်းမှုရှိနေဖို့စိတ်ထဲမှာငင်းတဲ့နေတဲ့ကံကြီးလိုဘာမှအိုက်ထမနေစိတ်တွေရှိဖို့တည်တည်ထားပါစူးစီးလိုက်တာနဲ့လုံးလုံးစည်စည်လေးဖြစ်နေတဲ့စိတ်ကိုတန်မိုးထားပါဘာအတွမ်းနဲ့မှအပြတ်မခံပါနဲ့ကိုစိတ်ကိုစောင့်ရှောက်ခြင်းတဲ့သူဟာကို principle နဲ့ကိုဘာမစိုးကိုကိုကို limit လောက်ကိုလုံနိုင်ရပါမယ်။အတံမိုးထားတာရှိတယ်။အတံမိုးထားတာထိခိုက်မဲ့အစားအသောက်ကိုမစားဘူးမတော်ဘူး။အတံမိုးထားတာကိုထိခိုက်မဲ့အဝတ်အစားတွေကိုမဝတ်ဘူး။အတံမိုးထားတာကိုထိခိုက်မဲ့စကားကိုမပြောဘူး။အတံမိုးထားတာကိုထိခိုက်မဲ့မကောင်းတဲ့ဖြောပြီးတွေမကြည့်ဘူး။အတံမိုးထားတာကိုထိခိုက်မဲ့နေရာတွေကိုမသွားဘူး။အတွေးတောင်မှာကိုစိတ်ကိုချမ်းသာခြင်းနဲ့အတွေးမောင်မတွေးဘူးကွာ။ဒီလိုမျိုးစောင့်ရှောက်နေတဲ့သူစီမှာပဲတကယ်စင်မှန်တဲ့စိတ်ချမ်းသာမှုကပြည့်ပြည့်စုံတာပါနော်။ဘာလို့ပါလုံကဲမသွားဖို့ဘာမဆိုတတိမမွားလေးကအစတတိနဲ့ညံနဲ့ရှင်ပြီးတော့လှုပ်သွားဖို့နေသွားဖို့ကြိုးစားရင်စိတ်ကအားကြီးတဲ့သူဖြစ်လာတာပါ။ Topic 90 Rare Food ကိုသာစားပါ Rare Food လို့ပြောတော့ Rare မဟုတ်တဲ့အဖို့တွေရှိနေလို့လားလို့မေးလိုက်မယ်နော်။ရှိပါတယ်စားတော့ဒီမှာငါပြောသည့်ဟာ Rare ခေမောကတော့ Rare မဟုတ်ပါဘူး။ခေမိုးထဲမှာအနံတူရတာတူခရမ်ဆိုရယ်လဲအတုချောကလက်ပါရယ်ဆိုရင်တော့အဲဒီချောကလက်ကလည်းချောကလက်နဲ့ရတာကိုအတုထုတ်ထားတဲ့ချောကလက်အတုမှန်တယ်များအစားလို့ကောင်းမယ်အစားလို့ကောင်းအောင်လုပ်ထားပါဓမင်းကရေရယ်ကြာစံကတော့ရေရယ်မဟုတ်ဘူးကြောင်မှုပြောကရေရယ်အိုင်စခရင်ကတော့ရေရယ်မဟုတ်ဘူးနော်ဖရဲသီးရာရေရယ်ကိုကာကိုလာရေရယ်မဟုတ်ဘူးလူရဲ့စိုင်းထဲမှာအညူရနေရှိနေရဆိုတာအစိပညာရှင်တွေကအရှာဖို့တွေ့ရှိထားပါတယ်အဲ့ဒီစိုင်းထဲမှာရှိတဲ့ neuron ကလူအုံနောက်ထဲမှာရှိနေတဲ့ neuron နဲ့အလွတ်လွတ်ပုံချင်းအတူတူပဲเนาะ။တဘောကတော့အစာရအာယုံခံစားနိုင်တယ်။အာယုံအကောင်အဆိုးခွဲခြားသိနိုင်တယ်ဆိုတဲ့အထိရယ်ပေါ့။အဲ့လိုဆိုလို့ရှိရင်အစာရအစိမ့်ညက်တယ်ပျော်ရက်တယ်ဆိုတာလည်းနားလည်ရတော့မယ်เนาะ။ကဲပြီ။ဘာအိစာလို့ဆိုရပြီးတော့ဝတ္တရူတို့တွေလူမျိုးအားတွေကိမို့လူမျိုးခရင်တွေသောဘတ်တွေပါတဲ့အစာစားတွေတဘောတွေရေးစားပြလိုက်တဲ့အခါမှာအုံနောက်ထဲမှာခံစားရတာ ਨੇ ။အိုက်စားတဲ့ချိန်ဘီချံကပြောသည်လေးဩဝါလေးတလုံးလောက်စားပြီးတော့ရေပဲတော်လေးတစ်ဆုပ်လောက်စားပြီးရေတဝါကြီးတောက်လိုက်ရပြီးတော့အစာရင်ကကိုယ်စိတ်ထဲမှာအစာရင်ထဲမှာဩတော်ထဲမှာခံစားရတာလုံးဝမတူ sensitive ဖြစ်တဲ့သူတွေဆိုသိပါတယ် sensitive မဖြစ်တဲ့သူတွေကတိတ်ပြီးတော့သိတာမဟုတ် sensitive မဖြစ်တဲ့သူတွေတော်ကတော့ဘာတွဲနဲ့မှထူးခြားမှာမဟုတ်ပါဘူးတတိနဲ့ကိုယ်စိတ်ကိုစားကြည့်နေတဲ့သူဆိုရင်ကြာရင်သူ့ရဲ့ sensitivity ကမြင့်တက်လာတယ်အစားအသောက်ကိုမစားသေးဘူးเนาะအနှံ့ရအနေနဲ့သူ့အစာရင်ကစားသင့်မစားသေးဆိုတာခွဲခြားသိနေပြီတကယ် real ဖြစ်တဲ့အစားအသောက်ကိုစားပြီးရင်အစာရင်လည်းပျော်နေရ brain နဲ့ကိုလည်းကြည့်လိုက်ရင် brain ကလည်းပျော်နေရဆိုတာသူကတွေ့ရမှာပါတို့တို့စားသောက်တွေစားပြီးရင်လည်းအစာရင်ကစိတ်ညစ်တတ်တယ် brain နဲ့မှာလည်းစိတ်ညစ်နေရဆိုတာသတိထားเนาะအစားအသောက်စားသောက်နေတော့မှာကိုပဲသတိလေးကပ်ပြီးစားပါစားရင်တောင်းရင်လည်းကိုယ်ခန္ဓာအကြောင်းကိုယ်စိတ်အကြောင်းကိုပို့ပြီးတော့သိခွင့်ရတယ်အစားအသောက်ဟာလူရဲ့ဘဝမှာတော်တော်ကြီးကြီးမားမားကံထားတစ်ခုပါเนาะဒီစားတော့ကိုမမှန်ကန်ကန်ညာလေးနဲ့ယူချက်ပြီးစားတဲ့ရင်ကျမလေးလည်းကောင်းတယ်အသက်လည်းရှည်တယ်စိတ်ချည်လင်းအောင်လည်းလုပ်လို့ရပါတယ်ညာရှိတဲ့သူတွေပို့သူညာအောင်တုံပြီးတော့နေသွားတဲ့သူ့တက်တန်းတစ်ခြားလုံးကနောင်လာမဲ့သူ့ဘဝအတွက်ညာကြီးတဲ့ကြီးမဲ့သူဖြစ်ဖို့အကောင်းဆုံးပြင်ဆင်ဝင်ပေးရပါ
ဉာဏ်ကြီးရဲ့သူဖြစ်ခြင်းเนาะဉာဏ်ကိုသုံးပြီးနေထိုင်ရမယ်เนาะ Topic 20ကဲ Topic 20ထိရောက်လာပါပြီဒီနေ့ကိုပြပြင်းတဲ့နေ့ဖြစ်အောင်လုပ်ပါဒီနေ့ဒါကိုဖြုံးပြလိုက်ဖို့ဆိုတာနေ့တွေရက်တွေကပေါ်များမနေပါဘူးတဘွားတာကိုအားလိုက်လို့ဆိုပြီးဒီနေ့ပြီးမှဒီနေ့အနေပြီးမှဒီနေ့ရတာဒီထက်ပိုပြီးတော့အသေးစိတ်ရမယ်ဆိုရင်တော့တခဏပြီးမှတခဏပြီးမှတခဏရတာ movement to movement ပဲရတယ်တပြိုင်တည်းထဲနဲ့နှစ်ခဏမရပါဘူးအဲ့ဒီတခဏကိုလည်းဖြုံးပြလိုက်ရင်နောက်တခဏလည်းဖြုံးပြဒီလိုနဲ့တနေ့ပြီးတနေ့ကုန်သွားရောနော်ဒီနေ့တဟာမပြပြလိုက်ပါဘူးရောင်းတောင်းတောင်းနဲ့ဟိုဟာလို့ဒီလိုလိုဒီဟာလို့ဒီလိုလိုဟိုဟာအရေးကြီးဒီလိုလိုဒီကိစ္စအရေးကြီးဒီလိုလိုနဲ့အဲ့ဒီဒီနေ့တာမပြပြနိုင်ဘူးဆိုတာကိုယ်တည်ညာနဲ့ကိုယ်စိတ်ကတည်နေတယ်အဲ့ဒါကိုခံခံနေတယ်ဒါမှမပြပြသသာဆုံးဖြတ်ပြီးတော့မပြောင်းလဲဖြစ်သေးဘူးဒီတော့ကိုစိတ်ကိုစိတ်တိုင်းမကြဥပဝင်ခြင်းကိုလည်းစိတ်တိုင်းမကြကိုမိသားစုကိုလည်းမခြင်းမနဲ့ဖြစ်နေရယ်အဲ့ဒါပြဿနာကိုပိုကြီးစေရယ်နော်ပြည့်ပြည့်တသားနဲ့သိရမှာအဓိကငါဆိုတာပဲကိုယ်နဲ့ရာရှိတဲ့မခြင်းတဲ့စိတ်တွေအခန့်အတန့်ကြီးကြအဲ့ဒီနေ့တိုင်းကွန်ဝါမမခြင်းနဲ့လိုက်တာဆိုတာကိုသိရမယ်ဒီပြီဆိုရင်လည်းဖြစ်တတ်တာတို့စီမံကိန်းကြီးချပြီးလောက်ရမှာလို့ထင်တတ်တယ်အဲ့ဒါလည်းမာတယ်ဘာလို့လဲဆိုတော့စီမံကိန်းကကြီးတယ်ဟုတ်ဖို့အလန်းဝိုးလေးလေးဖြစ်တာပါပဲပြီးတော့လည်းတောင်အဒီရဲ့သူတယောက်အနေနဲ့ရှောင်းလဲကျင်တာရှောင်းလဲလို့မရတဲ့အများရှိနေပါတယ်ဒီတော့ကိုယူရမဲ့တောင်အနေနဲ့ယူရအောင်မယ်ပြီးတော့ကိုဝန္ဒနာပါလီလောဘအချိန်လေးနဲ့ရှာယူရအောင်မယ်ကိုတို့ရဲ့အရေးကြီးဆုံးဖြစ်တဲ့စိတ်ပိုင်းဉာဏ်ပိုင်းအသိဉာဏ်လေးတိုးမြင့်ဖို့လည်းအချိန်ပေးရအောင်မယ်ဘာဒီနေ့တောင်ငါကျင်နာဖို့လောက်ကိုလောက်ရမယ်ဘာအချိန်ကိုစီမံခံခွင့်ရမယ်အဲ့ဒီအတွေးလေးတွေကိုရှင်းရှင်းလင်းလင်းအေးချမ်းချမ်းလေးစဉ်းစားပြီးမှတွေးပါနော်လောက်ဖြစ်အောင်လုပ်လိုက်ပါဒါပညာပါဒီနေ့တာတွင်လှုပ်တင်တာကိုလုံနေတော့အရှင်နာရီလုံနေတော့မှလှုပ်သည်များကိုတတိနဲ့တိအောင်ကြိုးစားပါ။ဘာပဲလို့လို့ကိုလုံနေရလေးကိုတတိကတတိနံတွေကန်နေအောင်ကြိုးစားပါ။ဒီလိုတတိကနိုင်ပြီဆိုရင်စိတ်ကိုတတိနဲ့ကြည့်နေရတာကိုကိုကိုဂျင်းနတ်မှုနေတတ်မှုတွေတိုးတက်လာပါလိမ့်မယ်။အဲဒီဒီနေ့တာဟာပြပြလိုက်တာလို့လည်းခံစားရပါလိမ့်မယ်။လက်တွေ့လို့ချင်းဒီမှာပါ။ဒီနေ့တာကိုပြပြလှုပ်လိုက်ရတယ်လို့ခံစားမိဖို့ဆိုတာရောင်းလဲလဲစိတ်နဲ့တော့လှုပ်လို့မရပါဘူး။တကယ်ပြပြနဲ့စိတ်နဲ့ပြပြသသာတိတိမမတ်လို့ယူမှရတာပါပြပြသသာတိတိမမတ်လို့မယ်ဆိုရင်ဂျာလီစိတ်ချနေမှုတိုးလာလေဖြစ်မှာပါတတိနဲ့ပြီးလိုက်တဲ့ချိန်တိုင်းဟာကိုရလိုက်တဲ့ချိန်ပါပဲတတိမပါညံမပါခုံွားတဲ့ချိန်တိုင်းကတော့ဆုံဆုံလိုက်ရတဲ့အချိန်တွေပါပဲโอเค topic 1နေပြီးတော့ topic 20တိရလာခဲ့ပြီเนาะဒီထဲမှာကိုကိုပြန်ပြီးတော့ question ထုတ်ဖို့လေးအများကြီးပါတယ်သူပြောတဲ့ချက်တွေကလိုက်နာမဲ့ချက်တွေလည်းပါတယ်အဲဒီတော့မှကောက်ကောက်မလိုက်နိုင်သေးတဲ့အချက်တွေလည်းပါတယ်အားလေးတွေပြန်ပြီးတော့ try ကြည့်ရမယ်နော်ဟုတ်ကဲ့နောက်ရဲ့ topic 21နဲ့ပြန်လာပါမယ်ခင်ဗျအပင်းနာဆင်ခဲ့ကြတဲ့ online clicker တို့ဒီအောင်ချစ်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ dollar 20နဲ့များပါဟုတ်ကဲ့ကျွန်တော်ကတော့ SS ပါဗျ SS ဆိုရင် clover emoji လေးနဲ့တွဲပြီးတော့ဒီထားပေးကြပါနော်